ယောဂီပေါင်းသူတော်ကောင်းတို့အခုချိန်ဒီထိုင်ခြင်းဣရိယာပုဖြစ်တရားရှုမှတ်ပွားများရမယ့်အချိန်ဖြစ်တယ်။တရားထိုင်မှုပြင်ဆင်ပါ။ခန္ဓာကိုယ်ပြင်ဆင်နေတာကိုသတိထားပြီးဆောင်ရွက်ပါ။လက်ကလေးလှုပ်လိုက်တာခြေကလေးကြွလိုက်တာဟိုဘက်ကြွဒီဘက်ကြွညှိလိုက်တာအစိုးလေးတွေထမင်းလေးတွေကိုင်တာဘုရားခသိမ်းမှာတမ္ပဇာနာကာရီဟောတိတတိပညာနဲ့ဆောင်ရွက်ပါအတိပြီးတော့မှဆောင်ရွက်ပါအောက်ပိုင်းတင်ပလီခွေထဝက်ဘက်ခွေထိုင်မှာခြေလုံးကိုပြိုင်ထားပါခွန်နေရပြီးတော့ထပ်ပြီးတော့ဖိမိပြီးတော့မထားပါနဲ့အရိုးတွေကဖိမိပြီးတော့မှထပ်ပြီးထားရင်နာလာလိမ့်မယ်မြန်မြန်နာလိမ့်မယ်အဲ့တော့ဒူးကောင်းကကြားထဲမှာအသားရညှက်ပြီးတော့မှထိုင်ပါဂျင်မာလေးတွေကိုပစိုးထမဲလေးနဲ့ပုံတာပေါ်ဝမ်းခါရုပ်ကိုခပ်ဖြောင်းဖြောင်းထားပါအပိုင်းခါယူကမိမိရဲ့အကြာရှည်ထိုင်နိုင်တဲ့ပုံစံလေးပြုပြပါအကျိုးနဲ့ကြမ်းကင်းနဲ့ထိပြီးတော့မှအရန်နာတယ်ဆိုတဲ့နေရာမျိုးရှိရင်ခေါင်းပပလေးခုထားလို့ရပါတယ်ခေါင်းလေးကိုတည့်တည့်ထားပါတနဖက်ကိုတင်မလင်ခွေရဲ့အလယ်မှာထပ်ထားပါပုံမှန်အားဖြင့်ဆိုရင်တော့ဘယ်ဘက်လက်ဘွားအောက်ကညာဘက်လက်ဘွားအထက်ကမိမိတို့နဲ့တက်တယ်လို့ထပ်လို့ရပါတယ်ဣရိယာပုစိတ်တိုင်းကြပြီဆိုရင်တရားရှုဖို့ရနှလုံးသွင်းကိုရှေ့ရှုလိုက်ပါဒိဋ္ဌံတင်ပြီးထိုင်နေကြဆိုရင်စိတ်ကလေးနဲ့ပဲအာဒီတရားပုကိုတော့ဒီထိုင်ချိန်မှာမပြတ်တော့ဘူးဒီလိုလုပ်လိုက်ပါအဋ္ဌံတင်ခြင်းငါမစွမ်းနိုင်ဘူးဆိုရင်လည်းအဋ္ဌံမတင်ပါနဲ့ဒီတိုင်းလေးပဲထိုင်မယ်ရတဲ့လောက်တော့စူးစမ်းကြည့်မယ်ဒီလိုစိတ်ကလေးနဲ့ပဲထိုင်ပါဒီဟိတ်စိတ်ကိုပြန်ပြီးတော့မှဝိပဿနာရှုပါအဋ္ဌံတင်လိုက်တဲ့စိတ်ကလေးနောက်ကနေရှိမရှိပြန်ကဲခတ်ပါအဋ္ဌံမတင်ဘူးဆိုရင်လည်းမတင်တော့ပါဘူးလေငါကပြန်ပြင်ပြင်မိမှာအဲ့လိုမျိုးစိတ်မျိုးပေါ်ရင်လည်းအဲ့ဒီစိတ်ကလေးကိုနောက်ကပြန်ပြီးတော့မှရှိမရှိအကဲခတ်ပါဒါမှမဟုတ်လည်းတရားအထုတ်လို့ရပြီရှုလို့ရပြီရှုလိုက်မယ်မှောက်မယ်အဲ့လိုစိတ်ကလေးရှိဥစွာပေါ်လာတဲ့အဲ့ဒီစိတ်ကလေးကိုနောက်စိတ်နဲ့ပြန်ကြည့်လိုက်ပါအဲ့ဒီလိုရှုလို့တတ်တယ်ဆိုရင်စိတ်ကိုတန်းပြီးတော့မှရှုလို့တတ်တယ်ဆိုရင်ဒီကြာဝင်လေထွက်လေနဲ့တမာရီထူထောင်စရာမလိုပဲနဲ့စိတ်ကိုပဲတန်းရှုသွားပါစိတ်ကိုရှုရင်းနဲ့ဝိရိယတမာရီဇုံတက်လာအောင်ကြိုးစားပါဘာလို့ဆိုလိုတာလဲဆိုတော့စိတ်ကိုတည်တယ်နောက်ကနေတည်လိုက်မရှိတော့ဘူးမရှိတော့ဘူးလို့တည်တယ်စိတ်ကလေးကိုနောက်ကနေပြန်ကြည့်တယ်ကလေးပြောက်သွားပြန်ပြီပြောက်သွားပြီလို့သိတဲ့စိတ်ကိုနောက်ကပြန်ကြည့်တယ်အဲ့လိုဆိုလိုတယ်တူဒီမဟုတ်စိတ်ဆိုတာဘာလဲသိနေတာကိုဆိုလိုတယ်သိနေတာစိတ်ပဲအာယုံကိုသိနေတာစိတ်ပဲအခုဘာကိုသိနေလဲဘာကိုသိနေလဲအာယုံလေးတွေကိုသိနေတယ်သိတဲ့နေရာရောက်သွားတယ်တီနှလုံးသွင်းလေးဟာသိနေတာလေးကိုညှို့မိသွားပြီဆိုရင်စိတ်ကိုရောက်သွားပါပြီစိတ်ကိုတတိကတွေ့သွားပါပြီအဲ့ဒါဆိုရင်ဝိရိယလေးနဲ့သမာဓိလေးနဲ့အဲ့ဒီပုံမှာဇုံလွှတ်ထားပေးပါ။တီလေး။အဲ့လိုဖြစ်နေတဲ့အပေါ်မှာအဲ့ဒါဒီတတိဝိရိယသမာဓိတစ်ခါတည်းတက်လာရင်ဖြစ်ပြက်လဲတစ်ခါတည်းမြင်လာပါလိမ့်မယ်။အင်းရှားလာပါလိမ့်မယ်။ဒါမှမဟုတ်ရင်တချို့ကယဉ်ညွတ်နာမထားပြီးမှရှုလို့တက်တယ်။ယဉ်ညွတ်နာမထားလိုက်ပါ
အဲ့လိုထားတဲ့ပုံစံတွေကစိတ်ရဲ့လက္ခဏာကိုမေ့လို့မရဘူးညွန့်မှထားတယ်လို့ဗမာထားတယ်လို့ဆိုတာကစိတ်ရဲ့ပင်ကိုယ်သဘောကိုသူတို့မသိတဲ့အတွက်ကြောင့်အကျဉ်းစားဖြစ်တဲ့အလုံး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 ကိုကြည့်ပါလို့ရှိန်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 ကိုကြည့်ပါလို့အဲ့ဒီကနေသူသွားတာတကယ်တော့သူတို့ဒီအယုံကိုအဲ့လိုလူဘိန်းပြောပြောမှနားလည်တဲ့ပုံစံဖြစ်နေတယ်အယုံကိုအယုံကကိုတွေ့နေတဲ့ဟာပေါ့လေကိုတွေ့နေတဲ့ဥစ္စာကမှန်မှမကင်အမှန်ဖြစ်နေမယ်ဒါကြောင့်သကလုံးတွေကိုလှုပ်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 တို့ရှိန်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 တို့ဇက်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 တို့ပြောတဲ့ခါမှာဒီသကလုံးတွေကိုတရသေးအမှတ်မထားနဲ့မှတ်ချင်ရင်တို့ရဲ့အတိတ်ပဲဖွင့်ဆိုချက်တွေစိတ်ဆိုရင်အာရုံကိုတည်တာရုပ်ဆိုရင်ဖောက်ပြန်တာတို့ရဲ့ကိုယ်ပိုင်လက္ခဏာအတိတ်ပဲဖွင့်ဆိုချက်ကိုတရသေးအမှတ်ပါအဲ့ဒါမှအမှန်အဲ့တော့ကိုယ်ညာနုသေးတဲ့အတွက်ကြောင့်ယဉ်ညွတ်မှထားမယ်ဟုတ်ပြီထားရတဲ့ကိစ္စမရှိဘူးမှန်မှန်တော့အမြဲခက်ခက်ရမယ်ရင်ညွှန်မှထားရတယ်ရင်ညွှန်လေးမှာဒုက္ခနဲ့ဒုက္ခနဲ့ဒုက္ခနဲ့ဆိုရင်အဲ့ဒါနှလုံးခုန်နေတာပါအဲ့ဒါရုပ်ပါနှလုံးခုန်တာကိုအာယုံပြုမိရင်အိမ်သားမှာချင်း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 ပေါက်ပြန်နေတဲ့ရုပ်တွေကိုလည်းတွေ့ပါတယ်အဲ့ဒါရုပ်ပါစိတ်ကိုကြည့်မယ်ဆိုတော့စိတ်ထဲမှာစကားပြောသလိုဖြစ်သွားတယ်ရောက်ရက်ခတ်သလိုဖြစ်သွားအချောရှာသလိုဖြစ်နေတယ်အဲ့ဒါကြတော့စိတ်ပါအဲ့ဒါတိမှုပါရှာတယ်ရှာမှန်းရှာရှာနေတဲ့စိတ်ရောရခတ်နေတယ်ရောရခတ်တဲ့စိတ်ဒီထဲမှာ time mind နေတယ် time mind နဲ့စိတ်အဲ့ဒါဆိုရင်စိတ်ဖြစ်သွားတိမှုဖြစ်သွားတယ်တိနေတာကိုတတိထားပါတချို့ကြတော့လေနာသီးပြားဝင်လေထွက်လေရနေလို့ဆင်းသွားရတယ်တန်းပြီးတော့မရှိတတ်ဘူးဟုတ်ပြီကြားတဲ့ကိစ္စမရှိဘူးလေလေးဝင်တိုင်းဒီလေလေးထွက်တိုင်းဒီနည်းနည်းလှုပ်လိုက်ပါအဲ့ဒီယောဂီအတွက်ဆိုရင်တော့အခုပြောနေတာကအမျိုးမျိုးဖြစ်နေတော့စိတ်ကိုရှုတတ်ပြီးသားပြပြမြင်ပြီးသားယောဂီကနားထောင်လိုက်ပြီးတော့မှဦးစင်းပြောတဲ့အတိုင်းလိုက်လို့ရှာမလို့ဦးစင်းမမြင်သေးတဲ့ပုံစံတွေကိုဆွဲတွဲခေါ်တဲ့အနေနဲ့အောက်ကြီးကနေတည်တဲ့ပုံတွေကိုပြန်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 တက်ကတက်ကပြောပြောပေးတော်မူနားလည်ပြီးသားပုဂ္ဂိုလ်များကအတိခံပေးပါမင်းတို့ရှုနေကြကမ္မထံကိုပဲဆက်ရှုပါစေရဖြစ်ပျက်ကိုရှုလို့တတ်နေရင်စေရဖြစ်ပျက်ကိုတောက်ရောက်ရှုပါဖြစ်ပျက်မြင်ပြီးသားယောဂီသည်ဖြစ်ပျက်ကိုပဲတောက်ရောက်ရှုပါအဒီရအနေစားသွားမယ်ဆိုတဲ့ယောဂီကလေးလေးဝင်တိုင်းဒီလေးလေးထွက်တိုင်းဒီအရင်လောက်ပါဒါကလေးပုံမှန်ရှုပါလေချောင်းကြီးနောက်ကိုလိုက်မကြည့်ပါနဲ့လေလုံးကြီးနောက်ကိုလိုက်မကြည့်ပါနဲ့လေရှောကနေရှောကနေရှောကနေနောက်ကိုလိုက်မကြည့်ပါနဲ့ထီးတဲ့နေရာလေးမှာပဲစိတ်ကိုထားထားပါကြည့်တဲ့နေရာနေမှာတခါစိတ်ကိုရှုမယ်ဆိုရင်ထိတာကအဲ့ဒါရုပ်တွေပဲဒါကြလေးရဝင်တလူလူမဝင်တလူလူတိမ်မွေ့ဘယ်နှအထီလို့ဒီမှန်မသိတိမ်မွေ့အာရုံထဲမှာတော့သိနေတယ်ခေါင်းထဲကသိတယ်လို့ပဲထင်ထင်နှာခေါင်းသားသိတယ်လို့ပဲထင်ထင်ပေါ့အဲ့မှာသိနေတယ်ဟုတ်ပြီအသိနေတဲ့အသိနေရာကိုပြောင်းလိုက်ပါနေရာဆိုတဲ့သကလုံးထက်ပြောခြင်းသည်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်လှုပ်လွတ်တအောင်ပြောတာပါတရားသေးမမှတ်ထားပါနဲ့အလိုမှာသူတို့ကလှုပ်တတ်ပါတယ်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်လှုပ်လွတ်တအောင်နေရာထက်ပြောပါတယ်ခေါင်းထဲရလို့ထင်ရင်ခေါင်းထဲပြောင်းလိုက်ပါနှာခေါင်းသားလို့ထင်တယ်ဆိုအဲ့နှာခေါင်းသားပြောင်းလိုက်ပါဒါပြင်အရှိလောက်ကထင်တယ်ဆိုရင်အဲ့နေရာကိုညှို့ထားလိုက်ပါညွတ်ထားတာဒီစိတ်ပါပဲအာယုံကိုတနည်းအောင်ညွတ်ထားတဲ့တနည်းအားဖြင့်အရှုခံကိုနေရာနည်းနည်းရွှေ့လိုက်တော့ငကူအာရပါရအရှုနေကြရုပ်တဲ့ဒီလေရှောကနေရှောကနေသမထဘတ်ဒီပါရီကနေ
အာယုံကိုချိန်ပေးခြင်းဖြစ်ပါတယ်။ညာသောအဖြစ်ယောဂီဟောင်းတွေဆိုရင်အာနာပါနာကိုရှုတယ်ဆိုရင်လေချောင်းနောက်ကိုလိုက်ပါတယ်။လေရဲ့လျှောကနေလျှောကနေကိုသူတို့ကတွေ့နေပါတယ်။ဒါသည်သမထယာနိကရဲ့သမာဓိထူထောင်တဲ့ပုံစံဖြစ်ပါတယ်။အခုကဝိပဿနာကိုပြဆိုနေခြင်းဖြစ်တယ်။ဝိပဿနာမှာအောက်ထက်ဆုံးယုတ်နံကိုတွေ့ရမယ်။ယုတ်ဘက်ထဲကအရာလေးဂျာရာလေးရလည်းယုတ်၊ကျင်နာလေးရလည်းယုတ်၊တင်းနာလေးရယုတ်အဲ့ဒါလေးတွေလိုက်ကြည့်နေရင်အဲ့ဒါယုတ်ကိုရှုတာပါပဲ။ယုတ်ကိုရှုရင်လည်းဖြစ်ပြမြင်ရပါမယ်။ဖြစ်ပြမြင်တဲ့တရက်ဓမ္မနဲ့ကမြတ်တယ်။ဖြစ်ပြမမြင်ဘဲနဲ့အတ္တတရားရှိနေတာမမြတ်ဘူးမြတ်စွာဘုရားဟောပါတယ်။ဖြစ်ဖြစ်ဟာဒုက္ခသစ္စာပါပဲဒုက္ခသစ္စာကိုမသိလို့ဆိုတာကဖြစ်ဖြစ်ကိုကောင်းကောင်းမသိလို့ဆိုတဲ့အဓိပ္ပာယ်ထွက်ပါတယ်အဲသစ္စာမသိတဲ့အတွက်ကြောင့်တဏ္ဍာရဲမှာကျင်လည်ခဲ့ကြရတယ်အယိုးတွေအသွေးတွေအသားတွေအယိုးတွေကတောင်းလို့ဘုံဘုရားတစုနဲ့တစုကြားအယိုးရှိတဲ့တ attva ဖြစ်ခဲ့လို့အဲဒီအယိုးတွေကပုံထားခဲ့မယ်ဆိုရင်တောင်းရင်တစ်လုံးတော့တောင်းရင်တစ်လုံးစာလောက်ရှိတယ်အဲသစ္စာမသိတဲ့ရလက်ပဲဖြစ်ဖြစ်ဟာဒုက္ခသစ္စာပဲ။အဲဒါဖြစ်ဖြစ်မြင်ရင်အခရာကြပဲအရေးကြီးပြီ။ဖြစ်ဖြစ်မြင်ရင်သစ္စာသိပြီ။ဖြစ်ဖြစ်မြင်ဖို့ပဲအဓိကထားပါ။အဓိကမဟုတ်တဲ့ဟာကိုအဓိကထားလိုက်ပြီးရင်လူချင်းမရောက်ဘူးဖြစ်သွားမယ်။နည်းနည်းပါးပါးကျမ်းပါတဲ့ပုဂ္ဂိုလ်၊တန်တုံ၊မြန်တုံပုဂ္ဂိုလ်ကိုရည်ရွယ်ပြီးမှနာရာကျင်နာတွေကိုကြော်ဖို့ဟောပါတယ်။အကျိုးကယောဂီကအရင်ပြောညံ့ညံ့နေလည်းများလို့ဥသိဉာဏ်စိတ်သားမှာဆိုပြောညံ့ညံ့နေများလို့တဏှာကြီးလောက်ကိုထိုင်နိုင်ဖို့အတွက်ဥသိဉာဏ်အဋ္ဌကံတင်ဖို့ပြောခြင်းဖြစ်တဲ့သူကအရေးမကြီးပါဘူးဖြစ်ပြမြင်ဖို့အရေးကြီးတယ်အသက်ကြီးတဲ့ပုဂ္ဂိုလ်များကျန်းမာရေးမကောင်းတဲ့ပုဂ္ဂိုလ်များဆိုဥသိဉာဏ်ကအဲ့လိုမပြောတော့ပါဘူးထိုင်ခြင်းလဲထိုင်မထိုင်ခြင်းလဲနေဖြစ်ပြမြင်ပြီးတော့စိတ်ကိုပဲအမြဲတမ်းကြောပါတယ်ဘာကြောင့်လဲဖြစ်ပြမြင်ရင်မြတ်စွာဘုရားကအိစားလေးလက်တစ်ဖက်လောက်ပဲမြင်ရင်ကိုပဲဒါတန်ဖိုးရှိတယ်အများကြီးခေါ်တာစဉ်းစားကြည့်ပါထိုင်တော့ထိုင်နေတယ်ဖြစ်ဖြစ်မမြင်ဘူးဖြစ်ဖြစ်မမြင်တာကအဝိဇ္ဇာဘာလို့သူကအဝိဇ္ဇာနဲ့ထိုင်နေတယ်သူကသူတနေကုန်ပဲထိုင်တိုင်းဘယ်လိုပဲထိုင်တိုင်းအိန္ဒိယမှာစာရူးကြီးတွေတော်ထိုင်နိုင်ပါတယ်သူတော့ဖြစ်ဖြစ်မမြင်ဘူးဆိုရင်မြတ်စွာဘုရားရဲ့အမှားပဋိပန္နောမကံစွာကျင့်တဲ့အကျင့်ဆိုတာမရောက်လာပါဘူး။တမ္မာပဋိပန္နောဆိုတာဖြစ်ဖို့မကံတဲ့အကျင့်ဖြစ်ဖို့တမ္မာပฏิပတ္တိပฏิပဒါဖြစ်ဖို့မက္ခင်နေခြင်းနဲ့ကိမ့်မှဖြစ်တယ်။မြတ်စွာဘုရားကမက္ခင်နဲ့နာမည်တတ်တတ်ပြီးပြောတယ်။ဒီမက္ခင်၈ပါးကလွဲရင်မိစ္ဆာဆိုတဲ့နာမည်တွေနဲ့တတ်ဟောတယ်။မိစ္ဆာတတိတဲ့မိစ္ဆာတမာတိအဲ့လိုတွေဟောတယ်။တုတ်တန်နေပါလေအဲ့တော့ကိုယ့်ကိုယ်စဉ်းစားကြည့်ပါဖြစ်ဖြစ်မမြင်ဘူးဆိုတော့သူ့အတူဘလိုပဲထိုင်နေသူ့အတူဘလိုပဲတည်ကြည့်ကြည့်မြတ်စွာဘုရားရဲ့ပฏิပဒါတုတ်တန်ဒီအရာဆိုရင်အာသူ့မိစ္ဆာဆိုတဲ့နာမည်တက်ပြရမယ်ပေါက်နေတာဒါကြောင့်ဦးစင်းကဖြစ်ဖြစ်မြင်တာကိုအဓိကထားလို့ပြောတာနာနှုံးမြန်နှုံးကျမ်းပါတော့ဆိုရင်နာလာကျင်တာလေးတွေကြော်ထားကိုယ်ကိုယ်နိုင်ကငကပြောစီပြောစီတမယောဂတွေထူတယ်အသက်ကြီးပြီဆိုရင်ဖြစ်ပြမြင်ဖို့ပဲအဓိကထားတယ်ဘယ်တော့မှနာရာတွေမကြုံနိုင်ပါဘူးဖေဗာလာမပြောနဲ့နိုင်ပြင်းချင်းပြင်းပြင်းချင်းပြင်းမှာဖြစ်ပြမြင်အောင်လို့လုပ်ရမှာရုပ်ရဲ့ဖြစ်ပြဖြစ်ခြင်းဖြစ်စိတ်ရဲ့ဖြစ်ပြဖြစ်ခြင်းဖြစ်အဲ့လိုက်ပြီးနေရမှာလိုက်ရှုရမှာဖြစ်ပြမြင်ရင်မကင်ငါးပါးကိန်းတစ်ချက်ကလေးမြင်ရင်တစ်ချက်မကင်ငါပါအဲ့ဒါကိုမြတ်စွာဘုရားကအတ္တတရားဒီတိုင်းပဲနေတာနဲ့အခုဖြစ်ပြမြင်တဲ့တရက်ဟာမြတ်တယ်လို့နှိုင်းပြီးတော့မှဟောထားတာရှိတယ်အနေစာလက္ခဏာလေးတစ်ချက်ကိုသိလိုက်တာဟာမြောင်များစွာစင်ခွန်နေရာမြင်းခွန်နေရာနွားခွန်နေရာစိတ်ခွန်နေရာတရုသမီးခွန်နေရာတရုသားခွန်နေရာအဲ့လိုမျိုးတွေနဲ့ရစ်ပူစော်တဲ့ပွဲကြီးထက်ကိုမြတ်တယ်ဆိုတော့အလှူအကြီးတွေဘလောက်ပဲလှူလို့အဲ့ဒီအလှူတွေအထက်ကိုမြတ်တယ်လို့မြတ်စွာဘုရားကနေက
ုဒဒန္တတို့သောဏဒန္တတို့သုတ်တန်တွေမှာဟောထားတာရှိဒါကြောင့်ဖြစ်ပြမြင်မှုကိုအလေးထားပါမမြင်သေးဘူးဆိုရင်ညာတပညာမသိသေးဘူးတရားနာရမယ်ဓမ္မရတ္တိဟာအလိုလိုမဖြစ်ဘူးတရားနာရမယ်ဆရာကောင်းနဲ့ပေါင်းရမယ်ဓမ္မရတ္တိဆိုတာဖြစ်ပြမြင်တာကိုဆိုလိုတယ်သူကသူအော်တိုမဖြစ်တော့ဘူးညသောဗျာနဲ့ပစ္စေကဗုဒ္ဓကတော့သူတို့ကတော့ကိုယ်ကညာနဲ့သိနိုင်တာပေါ့။ဉာဏ်နဲ့သာဝကတွေဟာတရားနာရမယ်။အဲ့တော့မှအဲ့တော့နှလုံးသွင်းရမယ်။နှလုံးသွင်းမှန်တော့မှသမာဓိတိဖြစ်လာတယ်။အော်ဒါလေးကရုပ်ကလေးပဲဒါလေးကစိတ်လေးပဲဒီပေါ်မှာတည်လိုက်တယ်။တည်လိုက်တော့မှဖြစ်ပြကမြင်လာတယ်။ရုပ်အစစ်နဲ့အစစ်စီကိုရောက်သွားရင်ဒီတရားလေးတွေဟာပြုမြင်ပြီးမှပြောပေါ်လာတဲ့သင်္ခါရတရားလေးတွေဖြစ်တဲ့အတွက်မမြင်နေဘူး။မငြိမ်နေဘူး။ဖြစ်လိုက်ပြောင်းပေါက်ပြန်ပြက်စီးနေတယ်ပြောင်းလဲနေတယ်လုံးဇက်ဒီလိုပုံစံမျိုးလေးတွေရှိနေတာအဲ့ဒါကိုပထမသူ့ရဲ့ကိုယ်ပိုင်လက္ခဏာနဲ့ကြည့်လိုက်တယ်အရှားကြည့်ရာကြည့်လေးဟာရုပ်ပဲဦးနေတာလေးဟာရုပ်ပဲကျင်နေတာလေးဟာရုပ်ပဲစိတ်ကနေလေးဟာရုပ်ပဲအဲ့ဒါဆိုဖြစ်ဖြစ်ပြနေပြီသူ့ကိုတက်ကြည့်နေအဲ့ဒါရုပ်ပဲရုပ်ရဲ့ဖြစ်ပြကိုမြင်နေအဲ့ဒါဆိုရင်ရင်ထဲမှာတတိဝိရိယတမာတိပညာမခင်တွေဖြစ်တယ်စိတ်ကိုရှုလို့တတ်တယ်စိတ်ကိုရှုတယ်တီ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 နေတာလေလွင့်သွားတယ်လွင့်တဲ့စိတ်တန်ကြားနေတယ်ကြားတဲ့စိတ်အတန်းနဲ့ဆူညာရင်စိတ်ရှုပ်တို့ခံစားရတဲ့စိတ်ရှုပ်တဲ့စိတ်တေးဒီအယုံပေါ်မှာနည်းနည်းမကြည်နဲ့တဲ့သဘောလေးပါအလူမကြတဲ့သဘောပါပါလေးပါတိမ်တိမ်မွေ့မွေ့လေးပါအလူမကြတဲ့စိတ်ပြင်းနေလဲပြင်းတဲ့စိတ်စိတ်ကလွတ်သွားတဲ့စိတ်အဲ့ပြန်ရှုအောင်လွင့်ချက်ချင်းပြန်သည်လွင့်မျောသွားရင်ချက်ချင်းပြန်သည်စိတ်ကလေးကထွက်သွားတယ်တချို့ယောဂီတွေကအဲ့လိုခဏပြောထွက်သွားရင်ချက်ချင်းပြန်သည်တာမောဟစိတ်တန်ဒီပဇာနာတိတချို့ကြတော့ကိုအားမရအောင်အာရှင်များတပတ်တော့ခဏထွက်တုံးပဲစေဟိုမထွက်အောင်ဘယ်လိုလုပ်မှာမထွက်အောင်ဒါသူသည်ထွက်တာကိုပြန်ပြီးတော့မှမထွက်စေခြင်းဘူးဆိုအဲ့ဒါဆိုအလိုမကျတဲ့အကိန်းပါတယ်ထတာကမောဟအလိုမကျတာကဒေါသကိလေသာဆင်ငယ်ပြတ်သွားဘုဒ္ဓဆောဆိုတဲ့တရားကိုမပယ်နိုင်သေးဘူးဆိုရင်တော့ထွက်မှာပဲသောတာပန်ရှုလဲတစ်ချက်တစ်ချက်ထွက်တာကတော့ရှိမှာပဲဘာဖြစ်လို့လဲဆိုပယ်မှမပယ်ရသေးဘူးအဲ့တော့ကိုကပုရုဇဉ်ရှုတယ်ထွက်တယ်ထွက်ရင်ပြန်တည်ပါကိလေသာချက်ချင်းပြန်ရှုပါကိလေသာကိုရှုနိုင်ရင်ဓမ္မအနုပဒနာလည်းရောက်သွားပါပြီ။ထွက်ရင်ချက်ချင်းပြန်သည့်လွင့်သွားတယ်လွတ်သွားတယ်ချက်ချင်းပြန်သည့်တစ်ချက်တူရကနေဖြစ်သွားတယ်ချက်ချင်းပြန်သည့်အာယုစူးဆိုင်မှုလေးတစ်ချက်ပြည့်သွားတယ်ချက်ချင်းပြန်သည့်ခေါင်းထဲမှာထိုင်းမိုင်းနေတယ်အဋ္ဌနာမိတ်တာအဲ့ဒါဆိုရင်တော့ဝိရိယပြန်ထည့်အောင်အားဆိုင်မှုပြန်ထည့်အောင်အစိုးပုဂ္ဂိုလ်တွေကခေါင်းငိုက်ဆိုင်ကြရနေတယ်အထိုင်းမှတရားကြည့်ကိုတိနေရဒီလူတွေကထိုင်းမှနေပြီအထိုင်းမှနေပုဂ္ဂိုလ်ကဝိရိယပြန်ထည့်ပါအာယုစူးစိုက်မှုပြန်ထည့်ပါဆိုရင်ဖြစ်ဖြစ်ကိုရလာပြီဆိုရင်လမ်းမှန်ပြီယောဂကိုရှုနေတဲ့ယောဂဖြစ်ဖြစ်လေးတွေပြအကျဉ်းသားလေးတွေကပျောက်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 ရာတိရာကြီးလေးကလည်းတရားပြီးတရာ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 းအဖြစ်လေးတွေဇတိုက်တွေ့တယ်အပြက်ကလေးတွေဇတိုက်တွေ့တယ်စိတ်ကိုကြည့်တယ်ဒါလေးကတိမှုလေးတွေပဲတိဘာလို့တိနေလဲရမ်းမှန်းသိနေတယ်ကျင်းမှန်းသိနေတယ်ဟိုဘက်ကိုညွတ်လိုက်တယ်ညွတ်တယ်ညွတ်မှန်းသိတယ်ရားတယ်သိတယ်ရားတဲ့နေရာစီရောက်သွားတယ်ရောက်သားမှန်းလည်းသိလိုက်တယ်
လက်လျှောက်ရှာနေတယ်ရှာနေတဲ့စိတ်ပဲဒါအတိအဲ့လိုသိနေတာလေးကိုအာယုံယူမိသွားပြီတိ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 ငါကတော့တစ်ဆက်သေးလို့ထင်နေတာသိနေတာကိုပုံမှန်အားဖြင့်ဉာဏ်ဥယျာဉ်တစ်ဆက်သေးလို့ထင်နေပါလားသိနေတာဟာတကယ်ကစိတ်ပါပဲသင်္ခါရတရားပါပဲအဲ့ဒါကိုတစ်ဆက်သေးလို့ထင်နေတယ်တောက်လျှောက်ကြည့်ရှိနေတယ်လို့ထင်နေတယ်ဆိုရင်မြတ်စွာဘုရားကနေဟောထားသင်္ခါရတရားတစ်ခုကိုတစ်ခုခုကိုခိုင်မြဲတယ်လို့ထင်နေရင်တဲ့ခိုင်မြဲတယ်ဆိုတာတောက်လျှောက်ကြည့်ရှိနေတယ်ဒါကြီးကရှိနေသေးတယ်ရှိနေတယ်အဲ့လိုဆိုလိုတာအဲ့ဒါဒီပင်လည်းတတ္တရဒိဋ္ဌိဖြစ်ပါတယ်အသင်္ခါရတရားကိုခိုင်မြဲတယ်လို့ထင်နေရင်တဲ့သစ္စာနဲ့လျှော်တဲ့ဉာဏ်မရဘူးတရားပြောရှိရမမြင်ပါဘူးအဲ့ဒါအဲ့ဒီနေရာမှာအရင်အစွဲကြည့်နေလို့သိနေလားယူတောက်လျှောက်ကြည့်ရှိနေလဲအဲ့လိုထင်ခင်လဲထင်တယ်ယူလဲယူတာတယ်ပြောလဲပြောတာအဲ့ဒါဆိုရင်သစ္စာနဲ့လျော်တဲ့ဉာဏ်မရသေးပါဘူးဘာဖြစ်လို့လဲဒီစိတ်ကြီးပုံမှာညိနေတယ်ဒီစိတ်ကြီးကိုဒီစိတ်နဲ့ပဲသိတယ်ဒီစိတ်ကလေးကပဲထွက်သွားတယ်ဒီစိတ်ကပဲပြန်လာတယ်ဒီစိတ်ကပဲကြားတယ်ဒီစိတ်ကပဲနံတယ်ဒီစိတ်ကပဲကြွတင်တယ်တခုတည်းလို့သူထင်တယ်တခုတည်းလို့ထင်နေရင်မုဂုတ်ဆရာတော်ဘုရားကြီးရဲ့ဟောတဲ့သကလုံးရဒိဋ္ဌိခံရတယ်တတ္တရာဒိဋ္ဌိခံခိုင်မြဲတယ်လို့ယူရင်တတ္တရာဒိဋ္ဌိပဲမြတ်စွာဘုရားကအစိတ်ကလေးတွေဟာလက်တစ်ဖြစ်ကိုဂတိတသိန်းလောက်ဖြစ်ပြတယ်ကိုကဘလို့ထင်နေလဲတောက်လျှောက်ကြည့်ရှိနေတယ်ခိုင်မြဲတယ်လို့ထင်ထင်ရုံနဲ့မဟုတ်ဘူးအဲ့တိုင်းဆွဲယူထားတယ်ဆိုလိုတာကအဲ့တိုင်းမသိနေတယ်အဲ့ဒါကြောင့်ဖြစ်ပြမမြင်ဘူးဆိုတဲ့သကလုံးထွက်လာတာစိတ်ကိုရှုမတတ်ဘူးဆိုတဲ့သကလုံးတွေထွက်လာစိတ်ပေါ်မှာငါလို့လည်းယူထားတယ်တကယ်ငါလည်းမမြင်ပါဘူးငါဘာတွေပြောလို့ပြောမှလည်းမသိဘူးအဲ့လိုမျိုးတွေးလုံးပေါ်ွားတာကိုလည်းဒါတွေးစိတ်ပါလို့ဦးသိန်းတို့ကယောဂီကိုအာပေါင်ကြောက်ရတယ်အဲ့ဒါတော့မှဒိဋ္ဌိတွေကယောဂီရဲ့ရင်ထဲမှာချေလှယ်နေတော့ဒူဒူရိတ်တိတ်လေးပဲသူကပေါက်တော့လက်ဆက်ဆက်ဒါပြောတာလားမသိဘူးစိတ်ကိုတွေ့လာပြီဆိုရင်မြင်လာပါလိမ့်မယ်ဖြစ်ပြက်လဲစိတ်လာပါလိမ့်မယ်ကိလေသာတွေလည်းမြင်လာလိမ့်မယ်အရင်တော့ဆိုရင်ဝီစီကိစ္စခဏခဏပေါ်တယ်ငါမဟုတ်သေးဘူးနဲ့တူတယ်ငါရမှရပါမလားငါတို့မရတော့ဘူးနဲ့တူတယ်ပရမောင်းဆုံးဝီစီကိစ္စပေါ်တယ်ငါရှုနေတာမှားလားမသိဘူးမမှန်ဘူးနဲ့တူတယ်ငါဝီစီကိစ္စတန်ရလုံးလေအဲ့ဒါနဲ့ကျေးဇူးပြုလိုက်တော့ကောက်ကုတ်စာလေးဝင်လာတယ်ဆိုရင်ပူပန်မှုလေးဟာမရတော့ဘူးနဲ့တူတယ်တော်ပါပြီဒါနလေးတွေလှူတာလေးတန်းလာလေးပဲလို့မှအဲ့တော့ကောက်ကုတ်စာပူပန်မှုလေးတွေဖြစ်အာကိလေသာတွေပဲဝင်လို့ဝင်မှန်းမသိဘူးကိလေသာအခုခါမှာအဲ့ဒီစိတ်တွေကိုပြန်ရှုပါတန်တရားဖြစ်ရင်တန်တရားဖြစ်တဲ့စိတ်ပဲဓမ္မားနေလားမသိဘူးဆိုရင်အိမ်မားနေလားမသိဘူးလို့တွေးလိုက်တာဒီမင်းလေးစိတ်ပဲအားလည်းမမြင်ပါလားဆိုအိမ်မမြင်တာမမြင်တဲ့စိတ်ပဲမမြင်ပါလားလို့လှုပ်လိုက်တာကစိတ်ပဲတွေးစိတ်တစ်ခုပဲသူကနောက်ကနေစဉ်းစားကြည့်လိုက်ပါရှိသေးတာလို့စဉ်းစားကြည့်လိုက်ပါအဲဒါရှိစိတ်ကပျောက်သွားမရှိတော့ဘူးဒါဆိုရင်လက်မှတ်ပါတယ်ပြပြမြင်နေရင်ပြပြကိုပဲတတိထားနေပါပြပြကိုပဲတတိထားနေပါပြပြမြင်ဖို့ကိုပထမ target နံပါတ်1ထားလိုက်ပါ။နောက်နေကြတဲ့ခိုက်တက်ခဲတဲ့ပြင်ချင်းပြင်ပါမတတ်နိုင်ပြင်ပါ။တိခဏနိုင်ရင်တိခဏပါအသိမခဏနိုင်ရင်ပြင်ပါ။ဦးသိန်းကိုတောင်းပန်စရာမလိုဘူး။လာပြောပြစရာလည်းမလိုဘူး။ပြင်ပါ။ပြပြမြင်ဖို့အရေးကြီးတယ်။9မိနစ်ကလေးရှုတယ်9မိနစ်ပြင်မှာပြပြမြင်တယ်။အဲ့ဒါမြတ်တယ်။မြတ်စွာဘုရားရဲ့စကားလုံးနဲ့အားလုံးနဲ့တိုက်ညီတယ်။မကင်လည်းဖြစ်ထွန်းတယ်ဟုတ်ပြီ3နာရီ4နာရီလောက်စွမ်းနိုင်တယ်အိုးကောင်းတာပေါ့တိုက်တယ်တိုက်တွန်းပါတယ်1နာရီ3နာရီထိုင်နိုင်တယ်ဖြည်းဖြည်းလေးတောက်လျှောက်မြင်တယ်ကောင်းတာပေါ့အဲ့လိုမြင်တော့တစ္ဆာဆိုင်မှာပေါ့မြင်မြင်ရမှာပေါ့ကိလေသာမခုအောင်ရှုနိုင်ရင်မြင်မြင်ရပါလိမ့်
ကျိုးကပြပြမြင်နေကြာလာတဲ့အကိလေသာကိုကိုနေလို့အထက်ညာမပေါက်တာပေါ့ဒါကြောင့်ပြပြမမြင်သေးဘူးဆိုတဲ့ပုံကများကိုပြပြမြင်အောင်ရှုဖို့ခြေဥစွာပြောရပါတယ်အခုစိတ်ကိုရှုနေတဲ့ပုံစံအတိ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 နေတဲ့ပုံစံပြန်သွားပါမယ်စိတ်ကိုရှုတတ်တဲ့ယောဂီကစိတ်ကိုပဲစက်တိုက်ရှုပါအယုံလေးတွေကိုတည်နေတာစိတ်ပဲတီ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 အစိတ်ပဲအတိမှုဝယ်စုရှုပါရားတယ်ရားမှန်းတည်ပါတယ်ရားတဲ့နေရာစီကိုညှွတ်တယ်ညှွတ်ညှွတ်တဲ့စိတ်ရောက်ရောက်သွားတဲ့စိတ်ရားကြည့်ရားကြည့်လေးရနေနဲ့ပြေသွားတယ်နဲ့ပြေသလိုဖြစ်သွားတယ်ပြေပြေသွားတဲ့စိတ်စုကနေစုကနေတစ်ချက်တစ်ချက်ထားထားထိုးတက်လာတယ်အလိုထိုးထက်သွားတဲ့ပုံစံလေးကိုလည်းတွေ့တယ်ရာကိုတေချာသွားကြည့်နေရင်ရာကြီးကရုပ်ပါစိတ်ကိုရှုမယ်ဆိုရင်ရာမှန်သိနေတဲ့စိတ်ကိုရှုရာမှန်သိနေတယ်ရာကြီးရာကြီးလေးတိုးရတယ်သိတယ်တိုးရတယ်ဆိုရင်ဘက်ကနေအာယုံကအဲ့တိုးတဲ့စီကိုရောက်သွားတယ်ဒီနေ့စူးကနေဖြစ်တဲ့ဘက်ကိုရောက်သွားတယ်ပြီးရင်စိတ်ကိုရှုတယ်ဆိုခန္ဓာစိတ်ကိုသိတဲ့နေရာပြန်တက်တီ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 နေတယ်နေရာအဲ့ဒါဆိုဒီလိုလုံးကဒီလိုလုံးမှာဖြစ်ပြနေတဲ့အာယုံခံစားမှုလေးတွေကိုသူကလက်ခံပေးတယ်။ဒီနားမှာတော့အချိန်ချင်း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 ဒီနားမှာတော့အေးနေတယ်။အခါကျတော့ဘာမှမပေါ်ဘူးလို့ထင်လိုက်လျှောက်ရှာရှာရင်ရှာနေတဲ့စိတ်တွေ။အဲ့ဒီကနေမှဖြစ်ပြရောက်သွားမယ်။ပေါ်လိုက်ပြောလိုက်ကြည့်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 လိုက်တီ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 အစမပြတ်တည်နေပါလားတီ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 မှုလေးတွေပဲဒါလေးကတင်းမှုလေးပဲတတိလည်းပြုတ်နေတာဒီစိကိစ္စလည်းပြုတ်နေတယ်ဒါလေးတွေကဘာကြောင့်ပေါ်လာလဲအာယုံတိုက်လို့ပဲအတန်တိုက်တော့ကြားသွားတယ်လေးတိုက်တော့အေးသွားတယ်ရှုရင်တော့ဖြစ်ပျက်ကိုပဲရှုပါပေါ်လိုက်ပြောလိုက်လေးတွေပဲရှုပါတီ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 ပျောက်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 ဖြစ်ပြသည်ဒုက္ခသစ္စာသစ္စာနယ်လေးရောက်လာဖြစ်ပြကိုဘုဒ္ဓဝါဒလာလို့ဆိုရင်တော့သစ္စာဉာဏ်မပိုင်သေးဘူးဖြစ်ပြတရားမြင်လာပြီရောက်ရှောက်မြင်လာတဲ့စိတ်တန်ဥပဒနာနဲ့ဆိုပညာကလည်းကွာနေပြီအဲဒါလေးတွေကသိစိတ်လေးတွေကမမြင်နေဘူးပဲဟိုလေးသိလိုက်တရားလေးသိလိုက်ပြောင်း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 ပြောင်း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 သွားတယ်ဆိုအဲ့တော့မမြဲခြင်းသည်အမှန်တရားဖြစ်တယ်။မငြိမ်သက်ခြင်းသည်အမှန်တရားဖြစ်နေတယ်။မတည်မြဲနေခြင်းသည်အမှန်တရားဖြစ်နေတယ်။အမှန်တရားကိုသစ္စာလို့ခေါ်တယ်။အခုသစ္စာတစ်ခုကိုတွေ့နေပြီ။ဘာသစ္စာလဲဖြစ်လိုက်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 ဆိုတဲ့အမှန်တရားကိုတွေ့နေပြီ။ဒီကောင်လေးကဖြစ်လိုက်ဖြစ်လိုက်လေးပဲ။ဘာလိုက်ပြောလိုက်လေးပဲပျော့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 သွားတယ်အဲ့တော့ဖြစ်ပျက်ကဒုက္ခသစ္စာသိတာကညံသစ္စာကိုသိနေတော့သစ္စာညံသစ္စာညံညရင်အဲ့ဒါကိုဇက်တိုက်ဆက်ရှုရတာကိစ္စညံတက်ဖို့အတွက်ဒီဖြစ်ပျက်မှာဘာကိစ္စတွေများရှိသလဲညံအတူတူပေါ်လာမှာလိုက်ပြီးတွေးနေကြတော့မလို့စဉ်းစားဆင်ခြင်နေကြမလို့အဲ့လိုပဲရှုနေပြပြကိုပဲကြည့်နေပြပြကိုပဲရှုနေဒီလိုဆိုလို့လဲဗာဏလက္ခဏာဒုက္ခသစ္စာပြပြကအနိစ္စနေတာပဲအနိစ္စတဲ့အချင်းညာနဲ့တွေ့တယ်ဒါဆိုလဲဒုက္ခသစ္စာကိုတွေ့နေတာပဲဘာဖြစ်လို့လဲဒုက္ခသစ္စာရဲ့လက္ခဏာဟာအနိစ္စတဲ့လက္ခဏာရှိတယ်ဗာဏလက္ခဏာဒုက္ခသစ္စာတဏ္ဍမနရတ္တံအခုကိုကအနိစ္စတာကိုတွေ့နေပြီဒီကောင်ကြီးအနိစ္စနေတာပဲဒုက္ခသစ္စာကိုတွေ့နေပြီမရဏလက္ခဏာပုဝတိလက္ခဏာသင်္ကတလက္ခဏာဆိုပြီးတော့မှကျန်းစောအောင်ညလက္ခဏာအလိုတွေထုတ်ကြတာအကောတော့တွေ့နေပြီဒီစိတ်ကလေးကပြုပြင်လို့ပေါ်လာတဲ့တရားလေးတွေပဲဒါတွေကအလိုလိုပေါ်လာမှမဟုတ်တာပဲဖြစ်ပျက်ကလေးကိုတွေ့နေရင်သစ္စာဉာဏ်ရတယ်ကိစ္စဉာဏ်ဒါလည်းပဲနိစ္စတဲ့အချက်ကလေးတွေကိုတွေ့နေတယ်အဲ့လိုခံစားမိတယ်ကိစ္စဉာဏ်ရတယ်
အညာထဲမှာဖြစ်ပျက်ကြီးပဲလို့ထင်မြင်လာဖို့အရေးကြီးပါတယ်စတိုက်ရှုနေပါဖြစ်ပျက်ဟာဒုက္ခသစ္စာဆိုတော့အဲ့ဒါဒုက္ခသစ္စာကိုမြင်နေတာပဲဒုက္ခသစ္စာကိုမြင်နေတယ်ဆိုတာတခြားမဟုတ်ဘူးအခုလိုဖြတ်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 တာကိုမြင်နေတာစီဒုက္ခသစ္စာကိုမြင်နေတာပဲဒုက္ခသစ္စာအထင်ကြီးကြပါပါနိုင်သိဖို့ရေးကြည့်တယ်ဒုက္ခသစ္စာသည်ပိုင်ခြားသိရမယ့်ကိစ္စအဲသူစတိုက်ကြည့်ပါဖြစ်ပျက်မြင်ပြီဆိုရင်စတိုက်ကြည့်ပါကိုနေရရတာတွေတနည်းအားအောင်တယ်လို့ line မကြည့်တော့ဘူးဖြစ်ပျက်ကိုပဲစတိုက်ကြည့်တော့ပျောက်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 တော့စတိုက်ကြည့်တော့နေမှာပဲနားရှိလဲဖြစ်ပျက်အဆုံးမှာရှိတယ်အဲကြိုးစားပြီးမှရှုကြည့်ပါစိတ်ကိုမတွေးသေးရင်ရုပ်ကိုရှုပါဖြစ်ပျက်မြင်ရမယ်စိတ်ကိုရှုတတ်ရင်စိတ်ကိုရှုပါစိတ်ကိုရှုတဲ့ပုဂ္ဂိုလ်လည်းဖြစ်ပျက်မြင်ရမယ်အဓိကအပြက်မြင်ရမယ်အပြက်ကိုမမြင်ရင်ဒီပြည့်စေအပြက်မြင်ရမယ်ဘသူရဲ့အပြက်လဲလို့မင်းကိုထုံးမှာစိတ်ရဲ့အပြက်ရုပ်ရဲ့အပြက်ဝေဒနာရဲ့အပြက်အဲ့လိုပြောရမယ်
ဖြစ်ပြက်ကိုအဆက်မပြတ်သိနေရင်အဲ့ဒါညံထဲမှာဒုက္ခသစ္စာထင်မြင်နေတာပဲတမန်ဥဒယပယမဟုတ်တော့ပါဘူးဘာရဏလက္ခဏာဒုက္ခသစ္စာတန္တာမနာရတပုဝတိပစ္စုပ္ပထနာပုဝတိဆိုအဆက်မပြတ်ဖြစ်ပြနေတာလေအဆက်မပြတ်ဖြစ်ပြနေတာလေးဟာဒါလေးကအဆက်မပြတ်ဖြစ်ပြနေတာလေးပဲလို့ညနေမှာထင်မြင်နေတယ်သိနေတယ်ဆိုရင်ညနေမှာသစ္စာကိုသိနေပါပြီတော့ဒုက္ခချုပ်သွားရင်ဒီနေရာမှာပဲနိဗ္ဗာန်အစာထိုးပေါ်ပါလိမ့်မယ်အဲ့တော့ဆိုရင်ယောဂီကဖြစ်ပျက်ကိုအဲ့ပျောက်သွားတာလေအဆက်မပြတ်အလိုသိနေပြီဆိုရင်အဲ့ဒါမလျှော့နိုင်တဲ့သစ္စာသိနေပြီသစ္စာဆိုင်နေပြီဒုက္ခချုပ်ရင်နိဗ္ဗာန်ပဲဆယံတရားယဟခြားသူမနာမယပပတ်ထွေကြီးဒုက္ခတွေကျင်လည်နေတယ်ဆိုတာညနေမှာပေါ်ဟောနေတာညနေမှာထင်မြင်နေတာဒီဒုက္ခစက်ကြီးရက်သွားရင်ဒီဒုက္ခချုပ်ငိမ့်သွားရင်အနိဗ္ဗာန်ပဲဒီဘဝမှာပဲဒီခဏမှာပဲယူရနိုင်ပါတယ်အဲ့တော့အဆမ်းမပြတ်ဖြစ်နေတာလေညနေမှာထင်မြင်နေရင်ဒါသည်ဒုက္ခသစ္စာထင်မြင်နေတာလို့မှတ်ထားအောင်ဒုက္ခသစ္စာဤညနေမှာထင်မြင်ပုံသည်ပုတိပစ္စုပ္ပထနာအဆမ်းမပြတ်ဖြစ်နေသည်အဖြစ်ဖြစ်ယောဂီတို့ညာအားရှေးရှုထင်လာ၏လို့ကျန်ငယ်ထဲမှာအဲ့ရေးထားတာအခုအဲ့ဒါဒုက္ခသစ္စာညာနဲ့မှထင်နေပြီအဆမ်းမပြတ်ဖြစ်နေတာသိဒုက္ခသစ္စာအဆမ်းမပြတ်သိနေတာကိုအဲ့လိုပေါ်နေပြီဆိုရင်ယောဂီကဒါကိစ္စပြီးတာပဲသူ့ကိုသိရမယ့်ကိစ္စဆုံးခန်းတိုင်းတော့မယ်တော့ချောက်သိနေပြီအဆမ်းမပြတ်သိနေပြီဒါလေးကြတော့အင်းသားလေးတွေမှာဖြစ်တတ်တာကယင်းထဲမှာအေးဆင်းသွားတယ်စိတ်ကအေးတဲ့စီရောက်ရင်ကိလေသာခိုးသွားတယ်အဲ့တော့အဆမ်းမပြတ်သိတာကကျဲသွားတယ်တခါကြတော့အေးတာကိုသွားပြီးတော့မှတာယာတက်တယ်အဲ့ဒါဆိုရင်လည်းဆုံးကမတိုင်မဖြစ်ဖြစ်သွားသစ္စာကတော့ညာနဲ့ထင်နေပြီဒုက္ခသစ္စာဒုက္ခသစ္စာညာထဲမှာထင်နေပြီဘလို့ထင်လဲအဆက်မပြတ်ဖြစ်နေလဲပြတ်အဆက်မပြတ်ပဲတောက်လျှောက်ကြီးပဲအဲ့လိုပဲတော့သိနေပြီဆိုရင်ညာထဲမှာဒုက္ခသစ္စာထင်နေပြီဒါကြီးကလှုပ်ချလို့လည်းမရပါလားဘယ်သူနှောက်ရှက်တားမြင်နေလဲဆိုတမ္ပုရိယသစ္စာကနှောက်ရှက်တယ်အဲ့ဒါဆိုတမ္ပုရိယသစ္စာလည်းညာထဲမှာထင်ဒါတမ္ပုရိယကြောက်ပဲညိတာလေးရှိလို့ပဲပရိဘောဓပစ္စုပ္ပထနာဒီကနေထွန်းမြောက်ဖို့ကိုသမုဒယသစ္စာကနှောက်ရှက်နေတယ်အဲ့ဒါတိုင်းသိနေပါအဲ့ဒီအဆက်မပြတ်သိတာလေးကိုသတိုင်းသိနေပြီပါအဲ့ဒါဒီဒုက္ခသစ္စာဉာဏ်ထဲမှာထင်နေတာပဲဒါလေးကြတော့လေအေးကနေမဖြစ်ဘူးတဲ့လူကဆက်ကနေတုံကနေလှိုက်ကနေဖြစ်တယ်အဲ့လိုဖြစ်တယ်ဆိုရင်လေတချို့ယောဂီကအဲ့လိုဒီလိုတုံကနေဖြစ်သွားတယ်ဆက်ကနေတုံကနေဖြစ်သွားတယ်ဆိုအဲ့နားလေးမှာပဲထက်ခါထက်ခါဖြစ်တတ်တယ်အေးရင်လည်းအေးတာထက်ခါထက်ခါအေးတာကိုမကြိုက်ဘူးဆိုရင်လည်းအဲ့တုံကနေခါကနေဆိုလည်းထက်ခါထက်ခါသွားဖြစ်ဒါပါကြောင့်လည်းပြပြကဘာစတိုင်းသိပါအေးကနေတုံကနေဖြစ်ရင်မမကြပဲနဲ့ဖြစ်တတ်တယ်မကင်အာမပြည့်ပဲနဲ့ပြန်လဲဆင်းလာ
ဟိုဘက်ကန်းကိုကူးပဲတဲ့နော်ကျုပ်တုတ်တိုင်းနေမှာဟိုဘက်ကန်းကူးတဲ့ဥပမာနဲ့ပြေးဟိုဘက်ကန်းဟာဒါနိဗ္ဗာန်ပဲဒီဘက်ကန်းဟာတက္ကရာပဲခန္ဓာ၅ပါးပေါ့လေပြလိုက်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 မဂ္ဂင်ဆိုတာကနေရဏလက္ခဏာဆိုတော့ထုတ်ဆောင်ပြီးတယ်ဒီကနေ့ဟိုဘက်ကိုထုတ်ဆောင်တယ်ဒီကနေ့ဟိုဘက်ကိုခုံကူးတယ်ဒီပြပြကိုသူအပီးစွန့်ဖို့လှုပ်ကြည့်ကြည့်တယ်ဒီလိုပေါ့လောလောဆယ်ဖြစ်ဖြစ်မြင်နေတော့ကတော့ခဏခဏခဏတခဏတခဏတခဏစွန့်တယ်တထေငါဝတိနာတခဏလေးစွန့်တယ်တခဏလေးစွန့်တယ်တခဏလေးစွန့်တယ်ဖြတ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 ်ရေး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 ဒါလို့သိနေတယ်ဆိုတခဏလေးတခဏလေးတခဏလေးကိုစွန့်တယ်အဲ့ဒါဒီမခင်ရဒုက္ခတွေကနေပြီးတော့မှနေရနာထုတ်ဆောင်တဲ့လက္ခဏာနေနဲ့အလုံးလုံးနေတယ်အဲ့ဒီမခင်ဒီအားယူလိုက်တယ်တဲ့၅ဘာနေ၈ဘာပြည့်ဖို့ရအာဦးဇေယမက္ကင်ဘက်ကပြောတာငါးပါးနေချပါပြေကိုအာယူလိုက်တယ်ဆိုတော့အာယုံပချင်းကပြောရင်ဖြစ်ပြက်ကိုစွန့်မှုရလုတ်လိုက်တယ်အပီးစွန့်မှုလုတ်လိုက်တယ်သမှုစေတာအပီးစွန့်မှုလုတ်လိုက်တယ်ခန္ဓာစာကိလေသာဒီညိတာလေးကိုလည်းစွန့်မယ်လို့လုတ်လိုက်တယ်အဲ့ချိန်မှာအာမပြေဘူးလို့ဘက်ကမရောက်ဒီကကြတော့ဒီမှာတုံကနေခါကနေမျိုးဖြစ်တတ်တယ်ဒါကဖြစ်ပြက်တရဆက်မြင်ပြီးမှဖြစ်တဲ့ပုံစံပြောတာပါအောက်ချိန်ညာမှာဖြစ်တာကတော့တစ်မျိုးပါအောက်ခြေညာမှာဆိုရင်ဒီမျိုးပါအခုပြောတာကစိတ်ဓာတ်ဥပဒနာဒီမှာသင်နေပေးတဲ့အနည်းတဲ့အတိုင်းရှုလာတယ်တိလို့တောက်လျှောက်ရတယ်ရရင်လည်းပဲတဲ့ဒီလိုဟာမျိုးလေးတွေဖြစ်တတ်တယ်ဆိုတာပြောပြတာပါဘယ်လိုရမလဲဆိုရင်တော့ဖြစ်ပျက်ကိုပဲစတတ်ရှုပါဘုံအောင်တကမုံပြီးမလိုချင်တော့တဲ့ပေါ်ပြီးဆုံးတဲ့ထိလိုက်ပါအခြားဟာတွေကိုအယုံနဲ့မှမထည့်ပါနဲ့ရတော့မလားမသိဘူးဆိုရင်တော့မှပြန်ကြည့်ရပါလိမ့်မယ်အမှုဆရာတော်ဘုရားကြီးရဟောတာဘုန်းကြီးတို့ကတရားပေးနေတော့တဲ့ဒီနေ့ကျရင်ပြန်ပြုတ်ကြတာပဲတဲ့ရတော့မယ်ဆိုတဲ့စိတ်လေးတော့မလာနဲ့တဲ့ရတော့မလားမသိဘူးဆိုတဲ့စိတ်ကလေးလာရင်အဲ့ဒါအညိသွားတာပဲကြည့်ရမယ်လောဘလေးဝင်ရင်လောဘဆိုတာကမောဟနဲ့တွဲဝင်အဲ့ဒါဟာကိလေသာဖြစ်တယ်ဖြစ်ဖြစ်မမြင်ဘူးမမြင်တဲ့မမြင်အောင်ဖုံးတဲ့တရားဖြစ်တယ်ဖလန့်ချဲချလိုက်တယ်ဒါတွေကြတော့လေဖြစ်ဖြစ်ပေါ်မှာအာယုံဆိုင်အញ្ញဆိုင်ဒုက္ခပိုင်းခြားတဲ့သဘောတော့မပေါ်သေးဘူးအာယုံဆိုင်အာယုံဆိုင်တာများတော့ခန္ဓာကိုယ်ကအယိုးလေးတွေကခါယိုးလေးတွေကစိတ်နဲ့တောင်းနှောင်လှုပ်ထားတယ်ไอ้ตองเนี่ยเอาลงได้สิ่งเล็กๆเนี่ยแหละชุบได้แท้ย่อป่าวอ่ะไอ้นี่เผ็ดๆๆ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 ๆ
တစ်ချက်စက်ကနေလွတ်သွားတော့ခန္ဓာကိုယ်ရဲ့ညိတ်ကနေတစ်ချက်ကျညိတ်ကနေစက်ကနေကျဒုက္ခကိုပိုင်းခြားတဲ့ပုံစံတွေမပါဘူးပြပြကိုဆွတ်နေတဲ့ဘောတွေမပေါတော်တော်ညိတ်ကနေကျသွားတယ်တစ်ချက်တစ်ချက်ကျော်တချို့ယောဂီအဲ့လိုပြောအဲ့တော့ထိုင်နေရင်လည်းစက်ကနေညိတ်ကနေဖြစ်သွားတယ်ကျန်နိုင်ကြီးရှိတာကတော့သူမေးတယ်ယောဂီကိုတတိလက်သွားတာလားမဟုတ်ဘူးသူတော့တတိကောင်းနေတယ်တော့ချက်တိနေတယ်တိနေရင်တန်လက်နေဖြစ်တာဒါဆိုဖြစ်နိုင်ကြီးကတိဆိုတာတကယ်ဖြစ်ဖြစ်ရှူနေတာပဲစိတ်ကိုဖြစ်ဖြစ်ရှူနေတာပဲအဲ့ဒါပြုံးညာတွေကြတော့ခါးလေးကြသွားရင်အဲ့ကြသွားတဲ့အတိုင်းနေနေလားအဲ့လိုပြောခါးပထမမှတ်ထားတယ်ဆိုစိတ်နဲ့တင်းထားတယ်ခါးတောင်းအလုပ်တာပြဲဆိုပြီးတော့မှခါးယူကခါးအောက်နည်းနည်းကြသွားတယ်အဲ့ဒီတိုင်းလေးမှထားလိုက်တော့ဒါတွေကမကူးခင်မှာဖြစ်နိုင်တဲ့ပုံစံအတူလို့ပြောလို့လည်းရတယ်ဖြစ်နိုင်တဲ့ဖြစ်လဲဖြစ်ကြတဲ့ဟာလေးတွေကိုပြောပြတာပါဘူးစင်ရဲ့လောစဲဇာဝနာဝအတွေ့အကြုံရဘာမဲ့ပြောပြောဖြစ်ပျက်ကိုပဲစားတိုက်ရှိရမယ်ဒါလေးကိုအာယုံနဲ့မှမထားပါနဲ့ဒါလေးတွေပေါ်လာတော့ဒါမတ်လားမသိဘူးတော့မဟုတ်ပါဘူးကမဟုတ်ပါဘူးကိလေသာကိုတတ်တဲ့သဘောတွေလည်းမပါဘူးပိုင်းခြားဒုက္ခပိုင်းခြားတယ်လည်းမပါဘူးဒါဆိုရင်ပြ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 ဆက်ရှုသွားပါခါလေးရောဓမ္မဥဒေစာတစ်ချက်တွေ့ကနေဖြစ်သွားတာလေးကိုလည်းမှတ်လို့ခေါ်တတ်တယ်သူတွေ့ပုံကလက်ကနေဖြစ်သွားတဲ့သဘောဖြစ်သွားတယ်အဖြစ်ပြတစ်ချက်ပြောက်သွားတာပဲဆိုမှတ်လားမသိဘူးဆိုအေးမုံညံတွေပေါ်ပြီးတော့မှမုံညံတွေပေါ်ပြီးတော့မှဆုံးတာမဟုတ်ဘူးဆိုရင်တော့ဒီတိလေးငိမ့်တာမဟုတ်ဘူးဆိုရင်တော့
မမဟုတ်သေးဘူးမမဟုတ်မဟုတ်သိခြင်းအဋ္ဌံတင်ပြီးတမဘက်တွေပိုင်းနဲ့ဆန်သည်ညသောပြတော့အောက်ခြေညာနေနဲ့ဘယ်လိုခေါမလဲဒီလိုမျိုးအတုအယောင်လေးတွေပေါ်တာကိုမတ်လို့ထင်တတ်ကြတယ်အဲ့ဒါဆိုမဟုတ်သေးဘူးဆက်ရှုပါအဲ့လိုဖြစ်တာဘူးတဲ့ပုံကမဝေးပါဘူးပြပြမြင်တယ်ဒုက္ခတွေလည်းဒုက္ခသစ္စာလည်းညနေမှာထင်နေပြီဆိုတော့ဒါလေးငြိမ်းသွားရင်ပြပြကလေးငြိမ်းသွားရင်ပြပြကိုညာအပီးဆွန့်လိုက်ပြီဆိုရင်ဒုက္ခနဲ့ဒုမူရိယနဲ့ချုပ်သွားတာဒီနိဗ္ဗာန်ပါပဲနိဗ္ဗာန်ကိုညာတက်ဝင်သွားပါလိမ့်မယ်ကြိုးစားပြီးတော့မှရှုမှတ်ပွားများကြပါယောဂီအပေါင်းသူတော်ကောင်းတို့နိုင်စိတ်နေပါပြီတချို့တန်ပတ်နိုင်တန်ပတ်နဲ့ထိုင်ရင်အတိပါမယ်ဘုန်းကြီးကမပြည့်သေးဘူးဆိုပြီးတော့စောင့်နေတာမျိုးဖြစ်ကောင်းဖြစ်လိမ့်မယ်အဲ့စိတ်တွေကိုပြန်ရှုပါရှုမှတ်မှုကောင်းနေတယ်ဆိုတဲ့ပုံကဆက်ရှုဖို့တိုက်တွန်းပါတယ်။တခါတည်းမှတ်ကြတော့လည်းပြီးတော့ပေါ့ခဏခဏပြန်မှတ်ခံစရာမလိုဘူး။ဘုဘုဆရာတော်ဘုရားကြီးကတို့ကလည်းဒီလိုမျိုးဆုံးမထားတာရှိပါလား။ဒါကြောင့်ခဏတော့ဒုက္ခသစ္စာညာထဲမှာထင်နေပြီဆိုရင်ဇက်တိုက်ရှုဖို့တိုက်တွန်းပါတယ်။ဦးစင်းကတော့အများနဲ့တဏှာကြီးစီဆောင်ရွက်တာမို့လို့ပြိတ်လိုက်မှဖြစ်ပါတယ်။